အားလုံးပဲမင်္ဂလာပါ Adobe Village page ကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့ရေးသူအောင်ပါဒီနေ့ကျွန်တော်ဘယ်ထဲရောက်နေရလဲဆိုလို့ရှိရင်ဒါ mobile Lightroom တွေကိုရောက်နေပါတော့အဲ့တော့ကျွန်တော်ဒီနေ့ဗာသင်ပေးမှလဲဆိုတော့ဒါ mobile Lightroom တွေမှာကျွန်တော်ဒီ local adjustment ပေါ့နော် local adjustment လုပ်တယ်ဒီ Radial filter ဆိုတဲ့ tool လေးကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတော့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့စလိုက်ပါတော့ကျွန်တော်တို့ဒီနေ့ Radial filter အသုံးပြုဖို့အတွက်ကျွန်တော်အရင်ဆုံးပုံရွေးဖို့လိုတယ်အဲ့တော့ကျွန်တော်ဒီ L1 ထဲမှာ Instagram မှာပုံတင်ဖို့အတွက်ပေါ့နော်ကျွန်တော်ဒီ L1 ထဲမှာတပုံပုံကျွန်တော်အမြန်ရွေးလိုက်မှာပေါ့နော်ကျွန်တော်ဘယ်ပုံရွေးရင်အဆင်ပြေမလဲဆိုတော့ဟုတ်ပြီကျွန်တော်ဥပမာပေးဖို့တော့ဒီပုံလေးပဲအဆင်ပြေတယ်ဒီပုံလေးကိုကျွန်တော်ရွေးလိုက်မယ်ဟုတ်ပြီနော်အရင်ဆုံးကျွန်တော်ဘာမှ editing မလုပ်သေးခင်ပေါ့နော်မရှင်းပြသေးခင်ဒီပုံနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလောက်လေး introduce မိတ်ဆက်ပေးခြင်းတယ်ပေါ့နော်ဒီပုံကဒါကျွန်တော် Victoria Town ဒါမှမဟုတ်ကျွန်တော်ခေါ်နုစုံလုံးနဲ့ခေါ်ကြတဲ့တောင်ထိပ်ပုံမှာကျွန်တော်ရိုက်ခဲ့တဲ့ပုံဖြစ်ပါတယ်ဒီနေရာကိုကျွန်တော်ဘာကြောင့်သွားရလဲဆိုလို့ရှိရင်ဒါကျွန်တော်ဓာတ်ပုံရိုက်ဖို့နောက်ပြီးကျွန်တော်အနားယူနေတယ်ပေါ့နော်ဓာတ်ပုံသွားရတဲ့ key တစ်ခုလည်းဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အတူတူစလိုက်အောင်ပေါ့နော်ဒီပုံမှာကျွန်တော်ဒီ Radial filter ကိုတက်ရောက်စေခြင်းတဲ့အတွက်ကြောင့်မလို့ Radial filter ဒီကျွန်တော်တို့ဒါဘာ adjustment လုပ်တဲ့အမျိုးအစားတွေမှာပါတော့ကျွန်တော်တို့ဒီဒါ local adjustment လို့ခေါ်ပါတယ်ဒါ global adjustment လို့မခေါ်ဘူးเนาะအဲ့တော့ local နဲ့ global ကဘာကွာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတက်တက်ထပ်ရှင်းပြမယ်ကျွန်တော်တို့ဒီ global ဒီ slider bar တစ်ခုချင်းစီတိုင်းကိုကစားလိုက်တာနဲ့ပုံတစ်ပုံလုံးကိုအခုလိုမျိုးတက်ရောက်နေအောင်ဒါ global အကုန်လုံး overall အနေနဲ့ effect တက်ရောက်နေတဲ့အတွက်ကြောင့်မလို့ global adjustment လို့ခေါ်ပါတယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ဒီ global adjustment ဒီနေ့ကျွန်တော်ရှင်းပြမယ် radial filter ကြတော့ local adjustment နဲ့မှာပါတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ local adjustment ကိုဘယ်နေရာမှာတွားပြီးဝင်ပြီးတော့သုံးရမှာလဲဆိုလို့ရှိရင်ကျွန်တော်ဒီဘယ်ဘက်အောက်တော့မှာရှိနေတဲ့ဒီ selected edit ကိုကျွန်တော်ကတွားပြီးတော့အသုံးပြုရမှာဖြစ်ပါတယ်Okay အဲ့တော့ကျွန်တော်ဒီမှာ selected edit ကိုရောက်တာနေပါတော့ဒီ plus icon လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့အသုံးပြုမယ် radial filter ဆိုတဲ့ tool လေးရဘယ်နေရာမှာရှိရလဲဆိုလို့ရှိရင်ကျွန်တော်ဒီအလဲနေရာမှာရှိတဲ့အဝိုင်းလေးပါဟုတ်ပြီနော်ဒီကောင်လေးဒီကျွန်တော်ဒီ radial filter ဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်ဘာမှပေါ်လာမှာမဟုတ်ဒါပေမဲ့ကျွန်တော်ဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်ပုံကိုထောက်ပြီးတော့ဒီမှာ drag ဆွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အကြီးသေးကိုကြိုက်တယ်လို့ဆွဲလို့ရတယ်ကျွန်တော်လိုချင်တဲ့ size ကိုဘေးညာတော့ဖြစ်တယ် sorry ကျွန်တော်ဒီမှာပေါ့ဘေးညာကိုကျွန်တော်တို့ဒီလိုမျိုး adjustment လုပ်ပေးလို့ရတယ်ဟုတ်ပြီနော်တကယ်လို့ကိုကလွတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့သေးခြင်းတဲ့ချိန်မှာလည်းကြိုက်တယ်လို့ကျွန်တော်ကပြန်ပြီးတော့သေးလို့ရတယ်ဟုတ်ပြီနော်ဘာမှကျွန်တော်ပြဿနာမရှိဘူးအဲ့တော့ကျွန်တော်ဒီလောက်ကိုထားလိုက်မယ်ဒါအဆင်ပြေပြီပြီးရင်ကျွန်တော်တို့ဒီမှာ composition ချမယ်ပေါ့နော်ကျွန်တော်ကဒီပုံမှာတစ်ပင်ရဲ့ဘေးနားမှာကျွန်တော်ဒီ vignette လို့ effect မျိုးအလွယ်တကူပဲထည့်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကဒီအလဲမှာ center တက်တဲ့ဒီနေရာလေးကိုကျွန်တော်အလဲတက်မှာအလဲတက်ဖြစ်ယူဆပြီးထားလိုက်မှာပေါ့နော်Okay အဲ့လိုမျိုးထားပြီးလို့ရှိရင်ကျွန်တော်တို့ဒီအနီအောင်ပြနေရသည်ဒါဘာလို့ခေါ်တော့ overlay လို့ခေါ်တယ်တကယ်လို့လူကြီးမင်းကဒီ overlay ကိုပျောက်ပြီးမြင်စေချင်တယ်ဆိုလို့ရှိရင်ဒီအလဲကနေရာလေးကို point လေးကိုတစ်ချက်ထောက်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ပျောက်သွားလိမ့်မယ်ပြီးရင်ကျွန်တော်တို့ကြိုက်တဲ့ adjustment ကိုဒီမှာလာပြီးလုပ်လို့ရတယ်ဟုတ်ပြီနော်အောက်မှာကျွန်တော်ဝင်နိုင်မယ်ဝင်ပြီးလို့ရှိရင်ကျွန်တော် exposure ကိုနည်းမှလားများမှလားဒီမှာကြိုက်တယ်လို့ကစားလို့ရတယ်ဟုတ်ပြီနော်အခု tutorial မှာကြတော့ကျွန်တော်ကဘေးနားမှာမှောင်တဲ့ဒီလိုမျိုး vignette လေးတွေကိုထည့်ခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဘေးနားမှာ effect တက်ရောက်မှအဆင်ပြေမှာကျွန်တော်အခု overlay အနေနဲ့ပြနေရသည်အလဲမှာ effect တက်ရောက်တဲ့ပုံစံမျိုးကြီးဖြစ်နေတယ်ဒီအတွက်ကြောင့်မလို့သူ့ကျွန်တော်ကဖြောင်းမြန်ပြန်လှန်ပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့က radial filter ထဲမှာ effect ကိုကျွန်တော်ကဖြောင်းမြန်ပြန်ပြောင်းတာကို invert လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော်အခုကျွန်တော်ဒီ invert လုပ်ဖို့လိုနေတဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးလုပ်ရမှာလဲဆိုလို့ရှိရင်ဒီ point လေးကိုကျွန်တော်ကထောက်လိုက်လို့ချင်းကျွန်တော်ဒီမှာအပေါ်ဆုံးမြင်နေရမယ်အပေါ်ဆုံးမှာမြင်နေရမယ့် option ဒီ invert mask ဆိုပြီးတော့ကျွန်တော်ပြနေလိမ့်မယ်ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်လို့ရှိရင်ကျွန်တော် overlay ဒီအပြင်မှာတက်ရောက်နေပြီးသားဖြစ်နေပါလိမ့်မယ်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်တို့တက်ရောက်ပြီဆိုလို့ရှိရင်ကျွန်တော် effect ကို vignette အနေနဲ့ကျွန်တော်ထည့်လို့ရပါပြီအဲ့တော့ exposure နည်းမှာလားဒါမှမဟုတ်ကျွန်တော် contrast နည်းမှာလားဒီ effect ကကျွန်တော်အပြင်မှာပဲတက်ရောက်နေမှာနော်ဟုတ်ပြီနော်ဒီမှာကျွန်တော် overlay အနေနဲ့ကျွန်တော်ကြည့်လို့ရတယ် sorry ဟုတ်ပြီနော်ဒီအပြင်မှာပဲကျွန်တော်တက်ရောက်နေမှာဒါမှမဟုတ်ကိုကအဆင်မပြေဘူးဆိုလို့ရှိရင်ဒီမှာ position တွေချလို့ရတယ်ဟုတ်ပြီနော်Okay အဲ့တော့ကျွန်တော်ဒီပုံစံတိုင်းပဲကျွန်တော်ကသဘောကျရပါတော့နောက်ထပ်ကျွန်တော်ဒီ radial filter နဲ့ပတ်သက်ပြီးတော့သိစေချင်တဲ့ tip တစ်ခုကမှတ်ရမယ်အရာတစ်ခုဒီကျွန်တော်ဒီအပေါ်က point တွေကိုပဲဖြစ်ဖြစ်အောက်က point တွေကိုပဲဖြစ်ဖြစ်ကျွန်တော်လာပြီးပါဟုတ်ပြီနော်လာပြီးလို့ရှိရင်ကျွန်တော်တို့ဘေးနားမှာ effect တက်ရောက်ထားတဲ့နေရာနဲ့ effect မတက်ရောက်ရတဲ့ဂျားတွေက transition ကိုကျွန်တော်ဂျားကန်တဲ့တစ်ခုကို
smooth လုံးမှာလား hash လုံးမှာလားဆိုပြီးတော့ကျွန်တော်တို့ပြောတဲ့အရာကိုဒါဘာလို့ခေါ်လဲ feather လို့ခေါ်ရဲဆိုပြီးတော့ကျွန်တော်ရှင်းပြတဲ့ ဗီဒီယိုတွေမှာလည်းကျွန်တော်ခဏပြောခဲ့ဘူးเนาะအဲ့တော့မသိလဲကိစ္စမရှိဘူးဒါကိုကျွန်တော် feather လို့ခေါ်ရဲဆိုပြီးတော့စိတ်ထဲမှာမှတ်ပေးထားလိုက်အဲ့တော့ဒီ radial fader မှာကျွန်တော်ဒီ feather တန်ဖို့သတ်မှတ်ပေးလို့ရတယ်ဒါဘယ်လိုသတ်မှတ်မှာလဲဆိုလို့ရှိရင်ကျွန်တော်အပေါ်မှာ point နေရှင်ဒီကောင်ကိုကျွန်တော်အပေါ်ဆွဲမယ်ဆိုလို့ရှိရင် feather ကိုကျွန်တော်တို့ဒီမှာတဖြည်းဖြည်းတိုးသွားမယ်တကယ်လို့ကျွန်တော်က feather ကို0ဖြစ်ထားမယ်ဆိုလို့ရှိရင်ရောဟုတ်ပြီကျွန်တော်ပြောတာပြောင်းမှန်ဖြစ်နေပါတော့ sorry ပါကျွန်တော်ဒီ point လေးကိုအောက်ကိုဆွဲရကြအောင်ကျွန်တော်ဒီ feather ကို100%ဖြစ်သတ်မှတ်တာဒီကောင်လေးကိုကျွန်တော်ဒီအပေါ်တဖြည်းဖြည်းဆွဲပေးရကြအောင်ဒီ point လေးကိုထောက်ပြီးတော့အပေါ်တဖြည်းဖြည်းဆွဲပေးရကြအောင် feather တန်ဖို့0အနေနဲ့သတ်မှတ်တာအဲ့တော့ကျွန်တော်ပြောခဲ့သလိုပဲဒီ transition ဒီ feather ဆိုတဲ့ transition ဒီပေါ့နော်ကျွန်တော်0အနေနဲ့ထားရသည် hash ဖြစ်တယ်ကျွန်တော်ကျန်းကျန်းဖြစ်တယ်ဆိုတာဟုတ်လားဆိုတော့အခုလူကြီးမင်းတို့မြင်နေတဲ့အတိုင်းပဲကျွန်တော်ဒီဘက်က effect တက်ရောက်ထားတဲ့ beginner effect တက်ရောက်ထားတဲ့နေရာနဲ့ကျွန်တော်အခုအလဲကစန်တာထဲမှာဖြူနေတဲ့နေရာကြားတွေကဒီ transition ဆိုတဲ့ကြားကနေတကူကိုချွတ်ချွတ်မွေ့ဖြစ်မှာလားကျွန်တော်တို့ဒီ100%ဒါ feather ဟုတ်ပြီနော် feather ဆိုတဲ့တန်ဖိုး100%ဖြစ်ထားတာချွတ်ချွတ်မွေ့ထားမှာ feather ရဲ့တန်ဖိုးကျွန်တော်တို့ဒီအခုလို0ဖြစ်ထားတာကြတော့အခုလိုကျွန်တော်ကျန်းကျန်းပုံစံနေနဲ့မြင်နေရမှာအဲ့တော့ကျွန်တော်တို့က effect ကိုဒီလိုမျိုးမြင်စေချင်တာဒါလူကြီးမင်းလည်းမြင်စေချင်မှာမဟုတ်ဘူးဒီတော့ကြောင့်မလို့ကျွန်တော်တို့ဒီအပေါ်ကိုတိုးလိုက်sorry ကျွန်တော်အပေါ်တိုးကနေအောက်ဆွဲချနေပြောင်းမြန်ပြောနေပါတော့တကယ်တော့အောက်ဆွဲချတာဟုတ်ပြီအောက်ဆွဲချတာကျွန်တော်ဒီ feather တန်ဖိုး100အနေနဲ့သတ်မှတ်ထားလိုက်ပါဟုတ်ပြီနော်အဲ့တော့ဒီနေရာမှာနောက်ထပ်မှတ်စရာ tip တစ်ခုကကျွန်တော် radial fader နဲ့အုပ်တဲ့ချိန်မှာပေါ့နော်ကျွန်တော်တို့မအုပ်စေချင်တဲ့အပိုင်းတွေကိုအုပ်မိသွားတာတော့မဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့တကယ်လို့မအုပ်မိခဲ့ဆိုလို့ရှိရင်ကျွန်တော်ဒီ point ကိုထောက်ပြီးလို့ရှိရင်ကျွန်တော်ဘယ်ဘက်မှာဒီ circle ပုံစံလေးရှိရောနော်ဒီ radial fader ဆိုတဲ့ circle ပုံစံလေးကိုကျွန်တော်နှိပ်လိုက်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာခဲပြက်ပုံစံရှိတယ်ဒုတိယ point ပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်နှိပ်ပြီးလို့ရှိရင်ကျွန်တော်ဘာထပ်ပြီးကြာလာမလဲကျွန်တော် circle 3ခုကြာလာမယ်အဲ့ circle ကဘာလဲဆိုလို့ရှိရင်အပေါ်ဆုံးက circle ကကျွန်တော်ဒီ side ဟုတ်ပြီနော်ကျွန်တော် side ဘလောက်နဲ့လိုက်ဖြတ်မှာလေဟုတ်ပြီနော်အခုကျွန်တော်တို့က eraser tool တွေကိုဝင်တာနော်ဒီဒုတိယပုံစံ eraser tool တွေကိုဝင်ပြီးတဲ့အချိန်ကျမှဒီအဝိုင်းလေး3ခုကြာလာတာဒီအဝိုင်းလေး3ခုတွေကပထမတစ်ခုကဒါကျွန်တော်ရှင်းပြခဲ့ပြီးပါပေါ့နော်ပြီးခဲ့တဲ့ဗီဒီယိုတွေမှာတော့ဒါကျွန်တော်ရှင်းပြခဲ့တာရှိပြီးပါပြီအဲ့တော့ပထမ circle ဒီဒါ side ကိုပြောတာအဲ့တော့ side ကိုကြီးမယ်ဆိုလို့ရှိရင်အပေါ်တိုးပေးလိုက်အခုကျွန်တော်ကဒီဖယ်စီခြင်းတဲ့ချိန်မှာအရန်ကြီးမသုံးဖြစ်တဲ့အတွက်ကြောင့်မလို့25တိပဲထားလိုက်မယ်ပြီးတော့ဒုတိယတစ်ခုကကြတော့ကျွန်တော်တို့ဒီ feather ကျွန်တော်ဘယ်လောက်သုံးပါတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ66ပဲ random ထားလိုက်မယ်နောက်တစ်ခုကကြကျွန်တော် flow ကိုကျွန်တော်100နဲ့ဖြတ်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ကဒီမှာဘယ်နေရာမှာဖြတ်စေချင်တာလဲဆိုတော့ကျွန်တော်ဒီလိုမျိုးထောက်လိုက်တဲ့ချိန်မှာကျွန်တော်ဒီနေရာလေးကိုကျွန်တော်ဖြတ်စေချင်โอเคအဲ့တော့ကျွန်တော်ဒီမှာ erase tool ကိုခဲပြတ် tool ကိုယူပြီးတော့ဒီမှာကျွန်တော်တစ်ပင်ပေါ့နော်တစ်ပင်နားလေးမှာကျွန်တော်တို့ဒီဖြတ်မယ်အဲ့တော့အဲ့လိုဖြတ်တဲ့ချိန်မှာဘာဖြစ်လဲဆိုလို့ရှိရင်နည်းနည်း feather ဒီနည်းနည်းထက်လိုနေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ feather ကို100%ဖြစ်တိုးလိုက်မယ်ပြီးတော့ဒီမှာကျွန်တော်တို့ဒီကိုအစင်မပြေတဲ့နေရာပေါ့နော်ဟုတ်ပြီကျွန်တော်ဒီ radial fader effect ကြီးကိုပါသွားပြီ okay အဲ့တော့ဒီညာဘက်ကဒီတပင်နာလေးကိုကျွန်တော်တို့ဒီနည်းနည်းလောက်လေးပြန်ဖြတ်ပေးလိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ radial fader ကိုဘယ်လိုတက်ရောက်လဲနောက်တစ်ခုကကြာ radial fader မှာကျွန်တော်ဒီ effect ကိုဘယ်လို impact mask အနေနဲ့ကျွန်တော်ပြောင်းလဲဒုတိယတစ်ခုကကျွန်တော် impact mask ကိုပြောင်းတဲ့ချိန်မှာဒီအပေါ်ဆုံးကpoint မှာပေါ့နော် feather တန်ဖိုးလေးကိုကျွန်တော်ကစားလို့ရခဲ့ဆိုတာလည်းထပ်ပြောခဲ့တယ်နောက်ဆုံးတစ်ခုကကြာတော့ကျွန်တော်တကယ်လို့ radial fader နဲ့အုပ်ပြီးတဲ့ချိန်ကြမှာကိုလိုချင်တဲ့နေရာကိုဒီလိုမျိုးမအုပ်မိအောင်လို့ဘယ်လိုမျိုး erase tool နဲ့ဒီ erase tool တွေကပေါ့နော်ဒီစဝိုင်းလေး3ခုပါဒါသိတယ်နော်နော်ပထမစဝိုင်းဖြစ်တယ်ကိုဒီဘယ်လို side နဲ့ချဲမှာလဲပြီးရင်ကျွန်တော်ဒုတိယတစ်ခုကဘယ်လိုမျိုးကျွန်တော် feather နဲ့ချဲမှာလဲနောက်ဆုံးတစ်ခုကကြာတော့ flow ကိုကျွန်တော်0နဲ့ချဲမှာလား100နဲ့ချဲမှာဟုတ်ပြီနော်တကယ်လို့ကိုကနည်းနည်းလေးပဲပျောက်စေခြင်းနဲ့ဆိုလို့ရှိရင်တော့ flow ကို50 40 something ပေါ့နော် maybe ကြိုက်တဲ့တန်ဖိုးတစ်ခုခုဖြစ်ထားလိုက်ပါဟုတ်ပြီနော်ဒါဆိုလို့ရှိရင် effect ဒီတဖြည်းဖြည်းချင်းစီပဲရောသွားနိုင်မယ်တကယ်လို့ကိုကတခါတည်းတပြိုင်နက်တည်းပျောက်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ flow ကို100%ဖြစ်ထားပေးလို့ရတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ရဲ့ဒီနေ့ mobile Lightroom app ထဲမှာ radial fader ဆိုတဲ့ tool လေးကိုဘယ်လိုမျိုးအသုံးပြုရလဲဆိုတော့ knowledge sharing video လေးကတော့ဒီနေ့ဖို့တော့ဒီလောက်ပါပဲကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ tutorial video တွေမှာထပ်တွေ့ကြအောင်အားလုံးပဲအဆင်ပြေပါစေ good luck see you ပါ